ားလုံးပဲမင်္ဂလာပါခင်ဗျာစိတ်ဝင်စားဖွယ်အကြောင်းအရာများစွာကိုတင်ဆက်ပေးနေတဲ့ Sweet Family မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကမ္ဘာပေါ်မှာဒုတိယလူကိုယ်ဝယ်မှုအများဆုံးနောက်လာမည့်ဆယ်စုနှစ်များအတွင်းကမ္ဘာပေါ်မှာလူကိုယ်ဝယ်မှုအများဆုံးဖြစ်လာနိုင်သည့်အစ္စလမ်ဘာသာဘယ်လိုပေါ်ပေါက်လာသလဲသူတို့ယုံကြည်ကိုယ်ဝယ်မှုတွေကဘာတွေလဲကမ္ဘာအကြီးဆုံးဘာသာကြီး၄ခုထဲမှာခရစ်ယာန်ဆိုရင်ယေရှုဖျားသခင်လောကတိုင်းပုံနေဘုရားဘာသာဆိုရင်ဂေါတမမြတ်စွာဘုရားပုံတော်ပြီဟိန္ဒူဘာသာဆိုလို့ရှိရင်ဗေဒနုရှိဝဗြဟ္မာအစရှိတဲ့ဖျော်ညားစွာပုံတွေကိုထုလုပ်ကူးဝဲကြပေမဲ့အစ္စလမ်ဘာသာမှာတော့ယုတ်ထုဘုရားတွေမရှိပါဘူး။ဘာကြောင့်ပါလဲ။ဒါတွေကိုကျွန်တော်နဲ့အတူလေ့လာကြည့်လိုက်ကြအောင်ပါဗျာ။အစီအစဉ်လေးကိုမစတင်မီကျွန်တော်ရဲ့ channel လေးကို Facebook ကနေကြည့်ရင် like and follow YouTube ကနေကြည့်ရင် like and subscribe လုပ်ခဲ့ပေးကြဖို့တောင်းဆိုအပ်ပါတယ်ခင်ဗျာ။အစ္စလမ်ဆိုတာဟာအာရမီဘာသာစကားဖြစ်ပြီးတော့နာဂန်ချင်းတို့အတိတ်ပဲရပါတယ်။အလ္လာဟ်ဖျားသခင်၏အမိန့်တော်ကိုနာဂန်ချင်းကိုပြီးအစ္စလမ်ကိုခေါ်ခြင်းဖြစ်ပါတယ်။အလ္လာဟ်ဖျားသခင်၏အမိန့်တော်ကိုနာဂန်သူတိုင်းအစ္စလမ်ဘာသာကိုကူးကွယ်သောမွတ်စလင်များဖြစ်ကြပါတယ်။ဘာသာကိုအစ္စလမ်လို့ခေါ်၍ထိုဘာသာကိုကူးကွယ်သူများကိုမွတ်စလင်ဟုခေါ်ခြင်းဖြစ်ပါတယ်။မူဟမ္မဒ်တည်ထောင်သောဘာသာဖြစ်၍မဟာမေဒင်ဘာသာဟုလည်းခေါ်ကြပါတယ်။ကမ္ဘာကြီးနှင့်တရားဝါတွေကိုအလ္လာဟ်အစမြတ်ကဖန်ဆင်းတဲ့အလ္လာဟ်အစမြတ်ဟာကမ္ဘာပထမအုပ်ဆုံးလူသားဖြစ်တဲ့အာရန်နှင့်အီဝါတို့ကိုဖန်ဆင်းတဲ့သူတို့နှစ်ယောက်မှလူသားတွေဆက်ခပေါက်ဖွားလာကြပါတယ်။အစ္စလမ်ဘာသာတွင်ဗဒနာအဖြစ်ယုံကြည်ရမည့်အချက်ကြီးများမှာကမ္ဘာကြီးကိုအုပ်ဆုံးဖန်ဆင်းသောအလ္လာဟ်အစမြတ်ကိုယုံကြည်ရမည်။အလ္လာဟ်၏အမိန့်တော်အတိုင်းဆောင်ရွက်ရသောကောင်းကင်တမန်တော်များကိုယုံကြည်ရမည်။တမန်တော်ကြီးတမန်တော်ကလေးများကိုယုံကြည်ရမည်။တမန်တော်ကြီးများမှာအာရန်၊နောအီ၊အီဗရာဟင်၊မိုးဆက်၊ယေရှုတို့ဖြစ်ကြသည်။မူဟမ္မဒ်အကြီးမြတ်ဆုံးတမန်တော်ဖြစ်ပြီးတရားဆုံးဖြစ်မည့်နေ့ကိုယုံကြည်ရမည်။တရားဆုံးဖြစ်မည့်နေ့တွင်လူတွေအလုံးတရားမှပြန်ရှင်လာကြပြီးအလ္လာဟ်အရှင်မြတ်ထံတွင်တရားအဆုံးဖြတ်ခံရမည်။တလောကလုံးဖြစ်ပျက်သည်။အလ္လာဟ်အရှင်မြတ်၏အလိုတော်အတိုင်းသာဖြစ်ပျက်နေခြင်းဖြစ်သည်။အစ္စလမ်ဘာသာ၌အခြေခံအချက်ကြီး၅ချက်ရှိသည်။ယင်းတို့မှာအလ္လာဟ်အရှင်မြတ်သည်တဆူရီသောဘုရားသခင်ဖြစ်သည်။မူဟမ္မဒ်သည်အကြီးဆုံးသောတမန်တော်ဖြစ်သည်။တနည်းလေး၅ချက်ဖျားဝတ်ပြုရမည်။စင်ရသားများအားကျွေးမွေးပေးခံရမည်။ယာစမန်လ၌ဥပုံဆောင်ရမည်။ငွေရည်တနိုင်သူများဆော်ရီအာရေဗျနိုင်ငံမက္ကာမြို့သို့ဖျားဖူးသွားရမည်။အစ္စလမ်ဘာသာ၏အရေးကြီးလာသောတင်ကြားချက်တစ်ခုမှရုပ်ထုကိုမရှိကိုရမကိုကိုရဟုရည်ဖြစ်ပါသည်။ဘာသာရေးပေါ်ပေါက်လာပုံကတော့အာရေဗျနိုင်ငံမက္ကာမြို့သည်တမန်တော်မူအာမက်မပေါ်ထွက်မီအေဒီ600ဆုအစောပိုင်းကဖျားဖူးများဖြင့်စီကားပါသည်။ယေရုရှလင်ကနေခြင်းမှဘာသာရေးရအချက်အချာကြားသောကြောင့်မဟုတ်ပါဘူး။အရှိတောင်ဘက်အိန္ဒိယပြည်နှင့်ပါရှားပြည်မြောက်ဘက်တွင်ဆီးရီးယားနိုင်ငံအနောက်မြောက်ဘက်တွင်အီဂျစ်နိုင်ငံများရှိရာဂုံတော်ကြီးလမ်းကြောင်းဘဟု၌တည်ရှိသဖြင့်စီးပွားရေးရအချက်အချာကြားသောကြောင့်လည်းဤမျှစီကားနေခြင်းဖြစ်ပါသည်။ဤအချက်များသည့်ဖြင့်အစ္စလမ်ဘာသာပေါ်ထွန်းလာခြင်းအကြောင်းတစ်စိတ်တစ်ပိုင်းဖြစ်နိုင်ပါသည်။နိုင်ငံရေးချစီးပွားရေးသမားများသည့်ဘာသာရေးသမားများစုဝေးရဖြစ်သောအာကဘာဝတ်ကျောင်းတော်နှင့်ယစ်မီရီဂျီတော်တွင်းတို့၌လူစီကားနေသည်ဟုတွေးသောအခါစီးပွားရေးလက်မြင်သူများဖြစ်ကြသည့်အတိုင်းစီးပွားရေးရအမျက်ထုတ်ခြင်းဖြစ်ကြပါသည်။ထို့ကြောင့်မင်းမက္ကာသည်ဈေးမြူဖြစ်လာရုံမျှကအာကဘာဝတ်ကျောင်းတော်တော်ဝိုက်တွင်လည်းဈေးရက်ကွက်တဖဲဖြစ်လာပါသည်။ထို့သောနေရာများသည့်အပျော်ပလောင်းကစားသမားများအမှုသမားများကျဲစားရဖြစ်လာပါသည်။လူမျိုးစုံသောနေရာ၌ကူးကွယ်မှုမျိုးစုံကူးကွယ်စရာရုပ်ထုများနှင့်အလူမီတန်များပြလာပါသည်။အာကဘာဝတ်ကျောင်းတော်၌ဖျားဖို့စီကားကြီးကိုထောက်ဆခြင်းအဖြစ်ဓမ္မတော်မူအမဲမပေါ်ထွက်မီအချိန်ကဂျူးဘာသာခရီးယန်ဘာသာတို့ကိုကူးကွယ်သူများကြဟန်တူပါသည်။ဇူရူအက်စတာဘာသာများလည်းရှိနိုင်ပါသည်။မူဟမ္မဒ်ဖွားမြင်ခြင်းဤသူတို့အချင်းဤတို့တမန်တော်မူဟမ္မဒ်ကိုမွေးဖွားလာခြင်းဖြစ်ပါတယ်။သူသည်မက္ကာမြို့တွင်ခရစ်နှစ်950ခု၌မွေးဖွားလာသူဖြစ်ပါတယ်။မိဂမအာမီနှင့်ဖာဂီမအဘာဒူလာဖြစ်ပါတယ်။သူမွေးဖွားမိကာလတုန်းမှာဖာဂွန်ကွယ်လွန်သွားရင်ဖာဂီမျက်နှာကိုပင်သူမမြင်လိုက်ရပါဘူး။မိခင်သည်လည်းသူ6နှစ်သားအရွယ်တွင်ကွယ်လွန်သွားခဲ့ပါတယ်။သူကိုသူဦးလေးအဘူတလစ်ကဂျူးမွေးဆောင်လျှောက်ထားပါတယ်။မူဟမ္မဒ်လူလာမြောက်သောအခါစီးရီးယားနိုင်ငံသို့ဂလုံများဖြင့်ကူးပြောင်းသွားသောဂုံတွေများကိုဥဆောင်လမ်းပြလို့ရပါတယ်။သူ၏အလုပ်ကိုင်ကျွမ်းကျင်မှုကြောင့်ပြည်စည်းချမ်းသာလာသောဂလိသုံးယောက်မိခင်မုံဆူမကြီးခတိချာကမူဟမ္မဒ်ကိုသူ၏ကိုယ်စားလှယ်အဖြစ်ခန့်အပ်ကားအဆိုပါနိုင်ငံများသို့ဂုံကူးတန်းစီရင်စီလွှတ်ပါတယ်။မူဟမ္မဒ်၏ကျွမ်းကျင်မှုသစ္စာရှိမှုစိတ်ကောင်းရှိမှုတို့ကြောင့်ခတိချာကမူဟမ္မဒ်ကိုအိမ်တော်မဲ့အဖြစ်ရွေးချယ်လိုက်ပါတယ်။ထိုချိန်တွင်ခတိချာကအသက်50ရှိပြီးမူဟမ္မဒ်က25နှစ်မြောက်သာရှိပါသေးတယ်။သူတို့လည်းအိမ်တော်ဟိဒုက္ခကိုရရှိကြတယ်လို့ဆိုပါတယ်။အစ္စလမ်ဘာသာ၏အစခ
ခရီးဂျာနဲ့လက်ထပ်ပြီးတော့အခါမိုဟာမက်ဒီအချင်းအားသဖြင့်အာလဒီအချင်းများတို့တဂူရီတိတ်ဆိတ်စွာထိုင်လျက်တရားနှလုံးသွင်းစင်ညင်တော်မူပါတယ်အထူးသဖြင့်မက္ကာ၏လက်ရှိဘာသာရေးအခြေအနေကိုဘဝမကျနိုင်သဖြင့်ဘာသာတရားများကိုပုံမူတုတ်တက်ကောင်းမွန်လာပြုရှင်တိုင်းမည်နီလန်ကိုအပြန်ပြန်လန်လန်စင်ညင်သုံးသက်ရှာဖွေပါတယ်ထို့သူစင်ညင်သုံးသက်နေစဉ်တညတွင်ကောင်းကင်တမန်တော်ဂေဗရီယဲသူရှိတွင်ပေါ်လာပြီးဘုရားသခင်ဗျာဒိတ်တော်ကိုပေး၍ဖက်ခိုင်းပါတယ်မူဟမ္မဒီဝန်သားအားရနဲ့အိမ်တို့ပြင်းစွားပြီးလင်းသူ၏ထူးဆန်းသောအဖြစ်အပျက်များကိုသူစနီးအားပြောပြပါတယ်ခရီးရှားကလည်းအကျွမ်းမဲ့ယုံကြည်ပါတယ်ကာလာအတန်ကြာသောမူဟမ္မဒီသူ့ကိုယ်သူဖခင်တခင်ရွေးချယ်သောတမန်တော်ဖြစ်ယုံကြည်ယူဆကသူ့မိသားစုနှင့်ဆွေမျိုးများကိုစရွေတရားဟောပါတယ်ဖခင်ဘုသူများအားတရားစာဟောခြင်းဆွေမျိုးများထဲမှသူတရားကိုယုံကြည်လက်ခံသူတော်တော်များများရှိလာသောအခါကာဖာဖခင်ကိုကြောင်းတော်သို့တား၍ဖခင်ဘုသူများအားတရားဟောပါတယ်သူတရားကိုအလ္လာဟ်အရှင်မြတ်မှတပါဖျားမရှိမိုဟာမက်ဒီအလ္လာဟ်အရှင်မြတ်၏တမန်တော်ဖြစ်သည်ဟုသောစကားမှဆ ảy ခေါ်ပါတယ်လူဒီကသူတရားကိုမယုံကြည်ယုံမျှမကသူကိုလောင်းပြောင်းရင်မောကြပါတယ်သူတို့လည်းပဲမိုဟာမက်ကလက်မလျော့ချက်ဟောမင်းဟောပါတယ်မဒီနာသို့ပြောင်းရွှေ့ရခြင်းအတန်ကြာသောတမန်တော်မိုဟာမက်ဒီရုပ်ထုကိုးကွယ်မှုစံကျင်ရေးအရေးနှင့်လောကစားစံကျင်ရေးများကိုပါဟောလာပါတယ်ကာဘာဝကြောင်းတော်နှင့်အစ္စမီးရေကြီးတော်တို့တို့ကိုမြည်၍ဇီဝဝါစာချသောဇီဝဝါရေတော်များ၏မူမမှန်သောလုံရင်များကိုပါထုတ်ဖော်ထိပါ၍ဟောကြားလာပါသည်။အိန္ဒိယများကတမန်တော်ကိုယံများလာစီပါသည်။တို့နှင့်အထူးပါခံရသူများသည်တမန်တော်ကိုတည့်ရန်စီစဉ်ကြပါသည်။သူတို့၏အစီအစဉ်ကိုတမန်တော်ချူတင်သည့်၍တမန်များတွင်ကလောအစည်းလျက်နောက်ပါအချို့နှင့်အတူယသည့်မျိုးတို့ပြောင်းရွှေ့လျှောက်သွားပါသည်။ယသည့်မျိုးကိုလည်းမဒီနာဟုနာမည်ပြောင်းလိုက်ပါသည်။ယေရုထွက်ပြေးသွားသောနှစ်မှာခရစ်နှစ်622ခုနှစ်ဖြစ်ပါတယ်ထိုအချိန်တွင်တမန်တော်၏အသက်53နှစ်ရှိပြီဖြစ်ပါတယ်ခုနှစ်ရည်တွက်ပုံအစ္စလမ်ဘာသာ၌တမန်တော်မဒီနာသို့ပြောင်းရွှေ့သွားသောညသည်အလွန်ကြီးပါလာပါတယ်အကြောင်းမှာမူဟာမက်၏တရားတော်များကိုမဒီနာမှစ၍တည်ရောက်စွာဟောပြောခြင်းပြုနိုင်သောကြောင့်ဖြစ်ပါတယ်ထို့ကြောင့်မွတ်စလင်တို့၏ခုနှစ်ကိုရည်တွက်လျင်တမန်တော်မူဟာမက်မဒီနာသို့ထွက်သွားသောခုနှစ်မှစ၍ရည်တွက်ကြပါတယ်သူဖြစ်၍ခရစ်နှစ်622ခုနှစ်သည်မွတ်စလင်တို့၏ဟီဂျရီနှစ်အရတနှစ်ဖြစ်လာပါသည်ဗုဒ္ဓဘာသာသာသနာနှင့်ရည်တွက်ပုံမှန်မြတ်စွာဘုရားပြိဋ္ဌိပန်ဆန်သောနှစ်မှစ၍ရည်တွက်ပါသည်ခရစ်ယာန်ရည်တွက်ပုံမှန်ယေရှုခရစ်မွေးဖွားသောနှစ်မှစ၍ရည်တွက်ပါသည်ထို့ကြောင့်ယေရှုခရစ်မွေးဖွားမိတ်နှစ်များကိုဗီသီးဟုအတိုးကောက်ရေးကြ၍မွေးဖွားပြီးနောက်နှစ်များကိုအေဒီဟုအတိုးကောက်ရေးကြပါသည်မရီနာမြို့၌တမန်တော်မိုဟာမက်၏တရားများကိုလူအများအပြားယုံကြည်လက်ခံကြပါသည်ဂျူးတို့ကမူလက်မခံကြပါဘူးမိုဟာမက်ကိုမဒီနာမြို့သားတို့ကလေးစားချစ်ခင်ရင်းသောကြောင့်မြို့၏အကြီးအကဲဖြစ်တင်မြှောက်ကြပါသည်။မက္ကာမှတမန်တော်၏ယန္တုများသည့်တမန်တော်မူဟာမက်ကိုမဒီနာတိလိုက်၍သက်ရန်စီစဉ်ကြပါသည်။သူသည်ထိုယံကိုဖုကတ်တွန်းလျင်စစ်သားများဆူဆောင်း၍စစ်တပ်ဖွဲ့လိုက်ပြီးလျှင်ယန္တုများနှင့်ရင်ဆိုင်တိုက်ခိုက်ခဲ့ရာတဖြည်းဖြည်းစစ်ပွဲဖြစ်ရောက်သွားပါတော့တယ်။စစ်ပွဲပေါင်းများစွာတွင်တမန်တော်၏တပ်များကအောင်နိုင်ကြပါသည်။ဤနည်းဖြင့်မိုဟာမက်သည်အစ္စလာမ်သာသနာတော်ကိုတည်ထောင်ပြန်ပြုရပါသည်။မက္ကာကမသွားနိုင်သေးပါဘူး။ခရစ်နှစ်630ခုနှစ်တိကျရီအစ္စလာမ်နှစ်7နှစ်မြောက်သောအခါမူဟာမက်သည်တသားတသောင်းပါဝင်သောတပ်မကြီးဖြင့်မက္ကာမြို့သို့ချီတက်သွားရာမက္ကာမြို့သားတို့ကကြောက်လန့်၍မြို့မှထွက်ပြေးကြပါသည်။တမန်တော်သည်မည်သူကိုပြရန်မပြုတ်ဘဲကာဘာဝတ်ကြောင်းတော်သို့သာတန်တန်းမတ်မတ်ချီတက်သွားပြီးလျှင်360သောရုပ်ထုတို့ကိုဖျက်ဆီးစေပြီးနောက်ဤစီစွာဖိအားဝတ်ပြုပါသည်။ဟတ်တော်ရခြင်း၏ရွေးချက်ကကာဘာဝတ်ကြောင်းတော်မှကြောက်တုံးနေဖြစ်ပါသည်။ရင်ကြောက်တုံးနဲ့ကိုကပောက်တမန်တော်အာရန်ကကောင်းကင်ဘုံကယူခဲ့ပြီးလေဤမက္ကာမြို့ဖြစ်လာမည့်နေရာ၌ကျောင်းဆောက်ကတင်စီထားခဲ့ခြင်းဖြစ်ပါသည်မက္ကာတို့ကပတ်နိုင်ငံအနှံ့အပြားမှဖျားခုသွားကြသူများသည်ဤကြောက်တုံးနဲ့ကိုဖူးလျော်ရန်သွားခြင်းမှာအဓိကဖြစ်ပါသည်မက္ကာမြို့သားတို့သည်မိုဟာမက်ရံပြည့်ရန်လာခြင်းမဟုတ်ကြောင်းသိကြသောအခါမြို့သူပြန်လာပြီးလေမိုဟာမက်တန်စူဝေးရောက်လာကြပါသည်တမန်တော်ကဆုံးမဩဝါဒစကားပြောကြားပြီးလင်းတရားဟောပါသည်ယူဒာအများစုကကြည်ကြည်နက်နက်ဖြင့်တမန်တော်ဤတရားကိုယုံကြည်လက်ခံကြ၍မူစလင်တွေဖြစ်လာကြပါသည်။နောက်ဆုံးဩဝါဒတမန်တော်မူဟာမက်သည်စစ်သားတယောက်မြမက္ကာတွင်မချန်ထားခဲ့ပဲမဒီနာသို့အီးစီးစွာပြန်ခဲ့ပါသည်။နောက်နှစ်နှစ်ကြာသောအခါမက္ကာသို့ဖျားဖို့တဖန်သွားပြီးနောက်မဒီနာသို့ပြန်သွားသောအခါတပည့်တို့ကိုခေါ်၍နောက်ဆုံးဩဝါဒကိုပေးပါသည်။ဒီဩဝါဒမှာအလားရှိမြတ်ကိုယုံကြည်ရမည်၊ရုပ်ထုကိုဘယ်တော့မှမကုခွေရ၊စင်ရဲသူများကိုတနာကျင်နိုင်ရမည်အလုသမားများကိုသူ၏ကိုယ်မှချွေးမချောင်းမီသူ၏လောက်ခါကိုပေးရမည်ဟုသောဟောနေကြတရားများပဲဖြစ်ပါသည်။သုံးလကြာသောအခါအသက်63နှစ်အရွယ်တွင်တမန်တော်မူဟာမက်ကအလ္လာဟ်ရှင်မြတ်၏အမိန့်တော်ကိုနာခံသွားပါတော့တယ်ခင်ဗျာ။အစ္စလမ်ဘာသာမှာထာဝရဘုရားသခင်အလ္လာဟ်ရှင်မြတ်ရှိပေမဲ့တမန်တော်မူဟာမက်ရဲ့ရုပ်ထုမကူးဝဲရဆိုတဲ့ပြည့်ညက်ချက်ကြောင့်တခြားဘာသာတွေလိုဘုရားစင်တို့တွေထုလို့မကူးဝဲခြင်းဖြစ်ပါသည်။ဘုရားရှိပြီးဘုရားစင်တို့ထုလို့မကူးဝဲတာဟာအစ္စလမ်ဘာသာတွင်မကပါဘူး။သူရဲ့ပေါက်ဖွားရာမူလစိတ်မြစ်ဖြစ်တဲ့ဂျူဘာသာမှာလည်းရုပ်ထုထုလို့ကိုယ်ဝယ်ခြင်းမရှိပါဘူး။ဘာကြောင့်ဂျူဘာသာဟာမူလစိတ်မြစ်လို့ပြောရတာလဲဆိုလို့ရှိရင်
ထာဝရဘုရားသခင်ကိုစတင်ကူးကွယ်တာဟာဂျူးလူမျိုးတွေဖြစ်ကြပါတယ်။ဂျူးဘာသာမှတစ်ဆင့်ခရီးယန်ဘာသာဖြစ်ပေါ်လာပြီးအစ္စလာမ်ဘာသာကတော့ဂျူးဘာသာခရီးယန်ဘာသာတို့မှထပ်မံပေါ်ပေါက်လာတဲ့ဘာသာကြီးဖြစ်ပါတယ်ခင်ဗျာ။